不过，咱伫代志大家讲主要学术嘛，年半年在年年个阿龙妈妈，咱们罗个学堂开讲来在做，来他妈哩呢讲到哩哈，开开都开哩批判哩来路，提到讲来他妈哩个，实在嘛啦，当作哩个，自然在心里目标路边标价个话嘞。唐古雅古在讲古在说古哩个啥点味，不过咱大家讲主要学术是，主要个可能也是年年个阿龙个，开眼比较窄，开眼眼呢，里头开眼比较窄个等于个比，等于时间来咪哩报个来他妈哩个。ပေးခွင့်နဲ့ဆက်ကိုယ်စေအကျေရှိမြေကွက်တစ်ကွက်စီပေးခဲ့ကတာယာကုန်းကြေးရွာတရွာတီထောင်ပေးခဲ့တယ်လို့သိရပါဗျ။အဲ့ဒီကြေးရွာတင်မှာလေယာမီလုတ်เสียရမရှိတဲ့အတွက်စာဝတ်နေရေးကြက်တဲလာတဲ့တောင်သူလက်သမားတွေကရွာဟောင်းကိုပြန်ပြောင်းလာပြီးလေယာမီပြန်လည်လုတ်ကင်ခဲ့ကတက်မတော်ကိုတနည်းအတွက်မိုးစပါး၈တင်း၊လွေစပါး၁၀တင်းနှုန်းနဲ့ပြန်လည်ပေးသွင်းခဲ့ကြပါဗျ။ဒါ့အပြင်ဒီလိုပြန်လည်ပြောင်းရွှေ့နေထိုင်စေကာလာတွင်လက်သမားတွေကိုနှစ်ရှည်ပင်တွေစိုက်ပျိုးမှုအင်ကြီးအိမ်ကောင်းတွေဆောက်လုပ်မှုတို့ကိုတမရော်တာဝန်ရှိသူတွေကတားမြစ်ခဲ့တယ်လို့တောင်သူတွေရဲ့ရှင်းလင်းပြောကြားမှုရသိရပါဗျ။ကျွန်မတို့လယ်တွေကိုတင်းစီးခဲ့တာလည်းကြာခဲ့ပါပြီ။ကျွန်မတို့မှာအခက်အခဲမျိုးပေါင်းစုံနဲ့ကြုံလာပြီးတော့ကျွန်မတို့မှာဒုက္ခတွေရောက်ပြီးတော့ခံစားလာရတယ်။ကျွန်မတို့လယ်တွေကိုလည်းအခုကျွန်မတို့ကျွန်မဆိုလို့ရှိရင်ဒေတာကဒေတာကိုကျွန်မတို့တိတ်မှာ။အဲဒေတာကိုတိတ်မှာဆိုလို့အခုကျွန်မနေအိမ်နဲ့ကျွန်မတို့လက်ခုံးကိုပါဖြတ်ပြီးတော့ခံ။ဒီရွှေလေးရဆိုရင်အခုခုနပြတဲ့ဥစ္စာကြီးကိုလည်းခတ်ပြီးပါတယ်။ကျောင်းသားတွေဆိုလည်းအဲ့လိုပဲဒုက္ခတွေရောက်ပြီးတော့တွားလာနေရတယ်။ဒီနေ့ရသွားရစစ်သားတွေလာပြီးတော့ဒီကျမတို့ဒီကျောင်းသားတွေရှိလားမရှိလားပေါ့မရှိလို့ရှိရင်သူတို့ကအေးအေးယူမဲ့ပုံစံမျိုးနဲ့ကျမတို့ပြောတယ်ကျမတို့ကအခုကျောင်းသားလေးတို့လည်းပြတယ်နှစ်ခါကြော်ရတဲ့ကျောင်းသားလေးရှိတယ်တစ်ခါတည်းကြော်ရတဲ့ကျောင်းသားလေးရှိတယ်အဲ့လိုမျိုးကျမတို့မှနေခဲ့ရတယ်ကျမတို့လောက်ကန်စားတော့လာရတယ်လေတော်တော်လေးထုတ်ဖက်ရောက်ပါကျမတို့ဘိုးဘွားအစဉ်ဆက်ကနေပြီးတော့လောက်ကန်စားတော့လာတဲ့မြေကြီးတွေကိုအခုလိုမျိုးတင်ဆက်ခဲ့မှဆိုရင်ကျမတို့လဲရလဲဒီမှမလောက်စားရင်ကျမတို့လဲသမားတွေကဘယ်နေရာမှာကျမတို့နေလို့စားလို့မရပါဘူးဒီဂိုင်းနေရာအတွက်ဂိုင်းနေရာဟွာဝေးကနေပြီးတော့စီယိုခတ်သွားမယ်ဆိုရင်ကျွန်တော်လယ်သမားတွေနဲ့စစ်တပ်နဲ့ဘာမှဖြစ်ရအကြောင်းလည်းမရှိဘူးအဲ့ဒါဆိုရင်ကိုယ်လယ်ကိုယ်ရာနဲ့ကိုယ်ကကိုယ်လယ်သမားတွေအေးရအကြောင်းအေးစစ်စစ်လောက်ကန်စားတော့ရတယ်နော်အခုလိုကြတော့လယ်ရှိသမားလယ်တွေကိုဆန်စီယိုဝိုက်ကာပြီးတော့ဒီသူလင်ယူအပေါ်ကလည်းသူလင်ယူအောက်ကတော့ဥဒရန်ကတော့ဘောစတူတွေနဲ့တင်ပြီးတော့ဆက်တယ်ဆက်တဲ့အခါကျတော့ဒီရွှေလေးရွာကျောင်းသားလေးကျောင်းသားလူငယ်လေးတွေတွားလာတာဒုက္ခရောက်အချို့ကြောင့်လည်းလေကောင်းကိုနှစ်ခါတက်ရတယ်လူတက်ရတယ်တစ်ခါတက်ရတယ်တစ်ခါတက်ရတော့နော်အဲကျောင်းသားလေးတွေတွားလာတော်တော်လေးတော့ဒုက္ခရောက်ချာတာဟောဒီနေ့ရဆိုရင်အဲမဆုနေလာတဲ့နေ့ရဆိုရင်အမြင်ပဲအမှကျောင်းသားလေးတွားလာတာဒုက္ခရောက်တယ်အဲကိုပိုင်လေရီပေါ်မှာတိစားပြန်လေလောက်ကန်ရတာကိုမနှစ်မြို့တဲ့အတွက်2012ခုနှစ်နှစ်ကုန်ပိုင်းမှာနှစ်စဉ်စပါသွင်းဖို့လေသမားတွေကငင်းဆန်ခဲ့ရကဥတရိုင်းလာရောက်ခတ်ခဲ့တာဖြစ်တယ်လို့တောင်သူတွေကဆိုပါတယ်လက်ရှိမှာတက်မတော်ကလေမီတွေမှာဝင်ခတ်လိုက်တာကြောင့်ရွာတစ်ဖက်ချမ်းရှိနေအိမ်တွေကလေမီတွေစီကိုတွားရောက်ဖို့အခက်အခဲရှိလာတာကျွန်းသားတွေကိုလေထဲသွင်းဖို့အခက်အခဲရှိလာတာကြေးရွာရှိလေသမားတွေရဲ့သားသမီးတွေအနေနဲ့နေစဉ်ပညာဒါနအကြောင်းကိုတွားလာရမှာခက်ခဲနေရတာတွေဖြစ်ပေါ်လျက်ရှိပါတယ်တက်မတော်နဲ့လယ်သမားတွေဟာလေယာဉ်မြေအငင်းပေါ်မှုနဲ့ပတ်သက်ပြီး၄ချိန်လောက်တွေ့ဆုံခဲ့ပြီးလယ်သမားတွေကိုလဲပြန်မပေးနိုင်ပဲတက်ရဲ့လူအချက်ရယူထားတာဖြစ်တယ်လို့တက်တာဝန်ရှိသူတွေကပြောကြားခဲ့တယ်လို့တောင်သူတွေထံကသိရပါဗျ။အခုလိုအငင်းပွားလယ်ယာဉ်မြေတွေပေါ်မှာအုတ်တိုင်းခက်ကာယံမှုနဲ့ပတ်သက်ပြီးတက်မတော်ဘက်ကိုဆက်သွယ်မေးမြန်းမှုအတွက်အမှတ်၁လက်နက်ခဲယံမီကြောက်တက်ကတက်မှုမင်းတော်ရဲ့လက်ကင်ဖုန်းကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုန်းပိတ်ထားခဲ့ပါဗျ။တမရော်ကအုတ်တိုင်းခက်ကာယံမှုမှာ2013ခုနှစ်ကလေးကစတင်နေကြတာဖြစ်ပြီးလက်ရှိချိန်မှာတော့ကာယံမှုမပြုတ်လို့ရသေးတဲ့မြေဧရိယာလေးရှိနေသေးတယ်လို့သိရပါဗျ။